မင်္ဂလာပါရှင်ဒီကနေ့ဒီဇင်ဘာလ28ရက်နေ့ကျမိုင်းနယ်အောက်ဇာဝင်းကြီးဌာနရဲ့ညရှင်နာရီထုတ်ပြန်ချက်အရကိုဗစ် -19 အတီးပြုလူနာတည်တဲ့နဲ့ကိုဗစ်နဲ့ပတ်သက်ပြီးနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ဒီကနေ့ညရှင်နာရီကျမိုင်းနယ်အောက်ဇာဝင်းကြီးဌာနရဲ့ထုတ်ပြန်ချက်အရဆိုရင်ကိုဗစ် -19 အတီးပြုလူနာတက်648ဦးမှတ်တမ်းသိရှိရအောင်လည်းဖြစ်ပါရဲဒါဆိုလဲစက်ခွမ်းနမူနာပေါင်း19100ခုကိုတက်ခွစ်စစ်လိုက်တဲ့အခါမှာ ဒီပြလုနာ600ကြော်တွေ့ရှိကြရလဲဖြစ်ပါတယ်။တေဆုံးလုနာအသစ်စုပေါင်းကတော့18ဦးရှိပြီးတော့ဆေးရုံဆင်းခွန်းထပ်ပြီးရရတူအောင်ဆိုရင်လဲ1120ဦးကြည့်ရှိနေရလဲဖြစ်ပါတယ်။ဆက်လက်ပြီးတော့မြန်မာနိုင်ငံမှာကိုဗစ် -19 စားတင်ကူးစက်ခဲ့တဲ့အချိန်ကနေစပြီးတော့ဒီကုလားကြော်ကာလအတွင်းဘူးကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးပါပါ။မြန်မာနိုင်ငံမှာဆိုရင်အခုချိန်ဒီကိုဗစ် -19 အတီပြလုနာစုပေါင်း 32534ဦးထိရှိနေပြီလဲဖြစ်ပါတယ်တိဆုံသူစူပောင်းဟာဆိုရင်လဲ2617ဦးထိရှိနေပါဘာလက်ရှိသက်ဆိုင်ရာတိုင်းတဲ့ပြီးနေရီမှာကုသဆေးလူနာတွေကတော့1569ဦးကုသနေဆဲဖြစ်ပါတယ်ကိုဗစ်19ရောဂါပိုးကုသခံရပြီးရောကုသပျောက်ကင်းသွားသူစူပောင်းဟာဆိုရင်လဲ3432ဦးထိတသက်ပျောက်ကင်းသွားပြီလဲဖြစ်ပါတယ်ဆက်ပြီးကိုဗစ်19ရောဂါပိုးကုသခံရတဲ့ သူတွေကျဲမှာတေဆုံးမှုအခြေအနေတွေကိုရခိုင်တွုံးနဲ့တင်ဆက်ပေးသွားမှာပါ။ COVID-19 အတူပြလူနာတသိန်း2000နှစ်ထောင်ကျော်တဲမှာဆိုရင်တေဆုံးသူ2600ကျော်တေဆုံးထားရလက်ဖြစ်ပါရတဲ့။ဒါဆိုရင်လည်းအတူပြလူနာတွေခြေကနှစ်သသမာတစ်ရခိုင်တွုံးတေဆုံးထားရလက်ဖြစ်ပါရတယ်။ဆက်လက်ပြီး COVID နဲ့ပတ်သက်ပြီးရောဒီမြန်မာနိုင်ငံမှာတိုင်းတဲ့ပြည်နယ်အလိုက်ပိုကုဆမှုအခြေအနေတွေကိုတင်ဆက်ပေးသွားမှာပါ။ဒီ COVID-19 ရောကဘိုကုဆတ်ခံရတဲ့တိုင်းနယ်ပြည်နယ်ခြေမှာဆိုရင်လည်းရန်ကုန်တိုင်းကရောပိုကုဆတ်မှုအများဆုံးပါ။ရန်ကုန်တိုင်းမှာဆိုရင်အတူပြလူနာ ชิตาอุม1869อุติปูกุสะขันเนยาระဖြစ်ပါတယ်မန္တလေးတိုင်းမှာဆိုရင်တော့1356ဦးပဲခူးတိုင်းမှာဆိုရင်တော့9543ဦးရ야ဝတီတိုင်းမှာကတော့1635ဦးရောကပูกุสะขันထားရပါဒါဆုံးလဲပูกุสะขันရတဲ့တိုင်းတဲ့ပြည်နယ်ချက်မှာအများဆုံးပูกุสะขันရတဲ့တိုင်းတဲ့ပြည်နယ်5ခုပဲဖြစ်ပါတယ် ဆယ်ဘီရောကိုဗစ် -19 ပြသက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကတော့ဒီကိုဗစ် -19 ရောဂါပိုးတွေးရှင်းမှုဟာဆိုရင်လည်းဒီ900ခန်းတော့အောက်ကျဆင်းနေတာပါဆိုလည်းဆယ်ရက်ကျော်ရှိနေရလဲဖြစ်ပါတယ်ဒါအားလည်းဒီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေရဲ့စည်ရင်းအရာတည်ရပါတယ် ဒီဇမလာ၁၆ယနေ့စက်ခရရက်နေ့အထိပို့သွင်းမှုဟာဆိုရင်လဲ၆၀၀ခန့်တော့ရှိနေရတာကနေဒီဇမလာ၁၆ယနေ့ကနေ၂၅ယနေ့အထိပို့သွင်းရခန့်တော့က၄၀၀ခန့်တော့ကြော်အကြည့်ဈာဆင်းလာရလဲဖြစ်ပါတယ်ဒီဇမလာ၁၆ရက်နေ့ကစပြီးတော့ကိုဗစ်ပို့သွင်းသူ၉၀၀ကျော်နေစင်သွင်းနေပြင်မဲ့လဲနေ9ရက်မြောက်နေ့ဒီဇမလာ၂၅ယနေ့မှာတော့ပို့သွင်းသူ၉၀၀ကျော်ပဲရှိတော့တာပါဒီကြက်မကြီးနဲ့ အက좌ဝန်ကြီးဌာနနေဆယ်လ una အေဒီအတွက်ပြန်ပြ1000တထောင်ကျော်ဒီသက်ခွဲဆစေးနေရလဲဖြစ်ပါတယ်ဒီမြန်မာနိုင်ငံမှာဆိုရင်ကိုဗစ်သွေရှင်းမှုနှုံတဲ့ဟာဆိုရင်လဲဒီသမားလအတွင်းတဖြည်းဖြည်းစတင်လာပြီးတော့အခုဆိုရင်600ခိုင်နှုန်းအောက်အထိဆက်တိုက်စတင်လာရလဲတွေ့ရပါတယ်ဒီကိုဗစ်ဒုတိယလိုင်းစတင်ခဲ့ရုံသာဆိုရင်ကတော့ပိုကုဆတ်မှုနှုန်းမြင့်တက်ခဲ့ပြီးတော့ဒီနိုမလာ29ရနေရဆိုရင်ပိုသွေရှင်းမှုဟာဆိုရင်အမြင့်ဆုံး600ခိုင်နှုန်းအထိမြင့်တက်ခဲ့ရလဲဖြစ်ပါတယ် နောက်ထပ်တဲ့တဲ့ဘုတ်ကတော့ဒီရန်ကုန်ကကိုဗစ်စင်တာတချို့ပိတ်သိမ်းပြတော့ဒီအဆင့်တစ်အနေခြားထားရှိတော့မှာဆိုရဲသည်မာတာဟာလည်းလက်ရှိဒီရန်ကုန်အတိုင်းမှာပိုကုဆတ်မှုတွေညော့နယ်လာပြီးတော့ကိုဗစ်စင်တာတချို့တွေကိုပိတ်သိမ်းထားပြတော့ဒီအဆင့်တစ်စတန်ပိုင်အနေခြားနဲ့သူတို့ပြင်ဆင်သွားမှာဆိုပြီးတော့ဒီဂျမားရီနဲ့အကစားဝင်ကြီးဌာနတာဝန်ရှိသူတို့ကပြောဆိုကြလဲဖြစ်ပါတယ်ရန်ကုန်အတိုင်းဟာဆိုရင်ဒီပိုးတွေးလူနာ၄၀၀အောက်ကျဆင်းလာတာဆိုလဲဒီ၅ရကျော်လာပြဖြစ်ပြီးတော့ ကေ fact, ာန်တင်းစံသာတဲ့ခြို့ကိုလည်းပိတ်သိမ်းနေပြီဖြစ်ပါရယ်ဒီတောင်တကုံကအောင်မြင့်မုံကုသရေးစင်တာနဲ့ဖောင်ကြီးကိုဗစ်ကုသရေးစင်တာမှာဆိုရင်အရင်ကလူနာ1000ကျော်ဆေးကုသပေးနေရပြီးတော့အခုဆိုရင်လူနာ300ဝန်းကျင်သာရှိနေပါတယ်အခုဆိုရင်တော့ဒီပိုးတွေးလူနာရော့နှဲလာတာကြောင့်ကိုဗစ်ကုသရေးစင်တာတွေကိုပိတ်သိမ်းလိုက်တာမျိုးမဟုတ်ဘဲနဲ့လိုအပ်ပဲကိုဗစ်ကုသရေးစင်တာတချို့ကိုအဆင့်သင့်အနေထားနဲ့ထားရှိလိုက်တာဖြစ်တယ်လို့လည်းဒီတာဝန်ရှိသူတွေကပြောဆိုကြပါ ware ရန်ကုန်ပြည်နယ်ကောလည်းနဲ့ဒီရင်ကျေးမှုတကကတော်ကိုဗစ်စင်တာကခုရောဒီဇင်ဘာလ25ရက်နေ့မှာတိုင်းအစိုးရကနေပိတ်သိမ်းခဲ့ပါတယ်ရန်ကုန်တိုင်းအတွင်ကိုဗစ်လူနာတွေ့ရှိမှုအခုချက်ပိုပြီးဈာဆင်းလာမဲဆိုရင်ကိုဗစ်ကုသရေးစင်တာတွေကိုပိတ်သိမ်းသွားမှာဖြစ်ပြီးတော့ဖောင်ကြီးကုသရေးစင်တာတခုတည်းကိုသာထားရှိမှာဖြစ်တယ်လို့သိရပါတယ်နောက်ချက်သတင်းတပုတ်ကတော့ဒီနေပြည်တော်ဇေယျတိရီမြို့နယ်မှာဒီလေးရအတွင်ပိုးတွေ့လူနာပေါင်း340ကျော်ထိရှိလာတယ်ဆိုရတဲ့သတင်းမှ တမဒောကကွယ်ရေးဦးစချုံရုံးထိုင်တဲ့ဒီဇေယသီရီမြို့နယ်မှာဆိုရင်တမဒောသားနဲ့မိသားစုဝင် ကိုပဲပို့သွင်းတူပေါင်း140ကျော်ရှိလာတယ်လို့ဒီပြည်သူ့ဂျမကြီးဦးစိဌာဏဒုတိယညွင်ကြေးမੁੰချုပ်ကပြောဆိုချတာပါ။ဒီပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့မှဆိုရင်54ဦး26ရက်နေ့မှ55ဦးဒီဇင်ဘာလ29ရက်နေ့မှရော71ဦးနဲ့ဒီကနေ့29ရက်နေ့မှရော74ဦးစုပေါင်း142ဦးရှိလာတာပါ။တတ်မတော်ကတော့ဒီဖြစ်စဉ်ကပတ်သက်ပြီးတော့ဒီကနေ့ချိန်ထိတစုံတရာတင်းထုပ်ပြန့်ထားမရှိသေးပါဘူး။ဒီဇေယတိရီမြို့နယ်မှာနေထိုင်တဲ့လူတွေရဲ့ပြောဆိုချက်အများဆိုရင်ကတော့ဒီကကွယ်ကြီး ဦးစီးချုပ်ရုံးအပါအဝင်တပ်နယ်တွေမှာအဝင်အထွက်တွေကန့်သက်ထားတို့ဒီအတော်လားကန့်သက်ဆောင်ကြည့်တဲ့သူတွေကိုရာနဲ့ကြည့်ရှိတယ်လို့လည်းသိရပါတယ်။ဒီလက်ရှိမှာတော့ဒီနေပြည်တော်ကောင်စီနယ်မြေမှာကိုဗစ်ပိုတွေ့လူနာ140ကြော်တိတ်ဆုံးသူ6ဦးနဲ့စေယုံစင်ခွင့်ရသူ990ကြော်ရှိနေပြီလည်းဖြစ်ပါရယ်။နောက်ဆုံးသတင်းတွေကတော့ဒီ AstraZeneca Covid ကာကွယ်ဆေးကိုမချခင် ကွန်ပျူတာရှိနေရဆိုရဲသတင်းမှာဒါလည်းဒီကကွယ်ဆေးကိုပြည်ထိုင်နိုင်ငံမှာဒီလာမဲ့သတင်းအတွက်အသုံးပြုနိုင်ဖို့အတွက်ကွန်ပျူတာပေးသွားဖို့မျိုးလင့်လို့ရတယ်ဆိုရဲသတင်းဖြစ်ပါရဲအောက်ဖို့တက္ကသိုလ်နဲ့ဒီအက်စ်ထရာဇနီကာစ်ဟေကုမဏီတို့စမ်းသပ်ထုတ်လုပ်တဲ့ဆေးဟာဆိုရင်လည်းဒီ Pfizer BioNTech နဲ့ Moderna Covid ကာကွယ်ဆေးလိုပဲထိရောက်တယ်လို့ဒီကုမ္ပဏီအကြီးအကဲတွေကပြောဆိုထားပါရဲမျိုးပြီးတော့ကူးဆက်လွယ်တဲ့ဒီဗီဇပြောင်း Covid ရောဂါပိုးအစ်စ်ကိုလည်းဒီဆေးကထိရောက်ကာကွယ်နိုင်မယ်လို့ youngji le so pyo le tu ro a pyo so thar ba de di ti chang o san ta sese mu ri ga ro selat lou song twa me lo le pyo so thar da ba di aso pai san ta sese mu ri a ya ga ro 80 ya kai nong a ti ti yauk so ga kwain dai de lo twet shi thar ba de ta ge lo di cagwe sei ha so yin tong swe phu sei cha ya de lo song phet yin ta ha so yin ga ba ma nga khu myauk covid cagwe sei phit la ma ba myama nang ngan ni ne le di extrazeneca covid cagwe sei go ma yu tha bi phit de lo le di jam ma yin ne a gza wun ji tha na ta wun shi tu tu ga le pyo so thar ba de ဒါတော့ကိုဗစ်နဲ့ပတ်သက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့အာဆီယံဒီကရီရဲ့ချိန်မှာကိုဗစ်နဲ့တဲ့ရောဂါပိုးကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးသွားမှာပါအာဆီယံနိုင်ငံတွေထဲမှာဆိုရင်ကိုဗစ်နဲ့တဲ့ရောဂါပိုးကူးစက်မှုအများဆုံးကတော့အင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားနိုင်ငံမှာဆိုရင်ကိုဗစ်19အတ비လူနာ9391ကြိရောဂါပိုးကူးစက်ခံရပြီလဲဖြစ်ပါတယ်ဒီကနေ့မှဆိုလဲသတ်တုပ်အတ비လူနာ5854ဦးဆက်မှန်သိရှိထားတာပါသက်တာပြောက်ကင်းသွားသူစုပေါင်းကတော့ 9389987ဦးတေဆုံးလို့စူပောင်းကတော့9000 1452ဦးတေဆုံးထားပြီးတော့ဒီကနေ့မှဆိုလဲချက်တူတေဆုံးထားသူဟာဆိုလဲ935ဦးတေဆုံးထားလည်းဖြစ်ပါရဲဒုတိယအများဆုံးကတော့ဖိလစ်ပိုင်နိုင်ငံမှာဖိလစ်ပိုင်နိုင်ငံမှာဆိုရင်လဲအတီပယူလနာ၄3650အတီပယူလနာသိရှိထားလည်းဖြစ်ပါရဲဒီကနေ့မှဆိုလဲချက်တူအတီပယူလနာ969ဦးရောက်လာဖို့ကုဆက်ကန်ချရလည်းဖြစ်ပါရဲပျောက်ကင်းသူစူပောင်းဟာဆိုရင်လဲ လေဒင်း38000ကြော်တိရှိနေပြီတော့တည်ဆုံသူစူပောင်းကတော့9124ဦးကြီတည်ဆုံကြရလဲဖြစ်ပါတယ်ဒီကနေ့မှာဆိုလဲဖိလစ်ပိုင်မှာသတ်တိုးတည်ဆုံသူဟာဆိုရင်လဲ15ဦးရှိနေပါမြန်မာနိုင်ငံကတော့တတိယနေရာမှာရှိနေပါမြန်မာနိုင်ငံမှာဆိုရင်ဒီကနေ့ညာ7ရက်နေ့အထိဆိုရင်ကိုဗစ်19ရဲ့အတီပြုလူနာ32553ဦးကြီပိုကုဆက်ခံရပဲဖြစ်ပါတယ်ဒီကနေ့ညာဆိုရင်လဲသတ်တိုးအတီပြုလူနာ648ဦးသတ်တိုးတီပြုနာသိရှိကြပါတယ်ရောဂါပျောက်ကင်းသူစူပောင်းကတော့ 34352較檢查比我掃到數幫了268宇 သိဆုံးထားတာပါဒီကနေ့ညမှာဆိုလဲကိုဗစ်ကြောင့်သေဆုံးသူအတိတ်16ဦးရှိခဲ့ပါတယ်ဆက်လက်ပြီးတော့အာဆီယံဒေသအချင်းကိုဗစ်19ရောဂါပိုးကူးစက်ခံရပြီးတော့သေဆုံးမှုအခြေအနေတွေကိုယာခိုင်းတုံးအလိုက်တင်ဆက်ပေးမှာပါအာဆီယံနိုင်ငံတွေထဲမှာဆိုရင်ကိုဗစ်19ရောဂါပိုးကူးစက်ခံရပြီးတော့သေဆုံးမှုအများဆုံးကတော့အင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားနိုင်ငံမှာဆိုရင်အပတ်ပြည့်လွန်လာတဲ့အချိန်က300ရခိုင်းတုံးသေဆုံးထားပါဗီယန်နမ်နိုင်ငံကဆိုလဲအပတ်ပြည့်လွန်လာတဲ့အချိန်ကနေတတမ600ရခိုင်းတုံး မြန်မာနိုင်ငံဆိုလအတိပြုလူနာတွေချေကနေတတမတဲ့ရခိုင်နှုံတည်ဆုံထားရလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ကမ္ဘာသုံး COVID-19 ရောဂါပိုးကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးမှာပါဒီပြီးခဲ့တဲ့2015 ဇမ္မာနစ်ကုန်ပိုင်းကစပြီးစတင်ကုဆက်ခဲ့တာဆိုရင်လက်ရှိကဘာတော်မှာကုဆက်ခံရတဲ့သူ83တန်းကျော်ရှိနေပြီလက်ဖြစ်ပါတယ်။ကိုဗစ်ကြောင့်တည်ဆုံးသူစုပေါင်းဟာဆိုရင်စက္ကန့်တန်းကျော်အထိရှိနေပြီးတော့ကိုဗစ်19ရောကဘုကုဆက်ခံရပြီးရောကုသပျောက်ကင်းသွားသူစုပေါင်းဟာဆိုရင်လက်ဘာတော်မှာ58တန်းကျော်အထိရှိနေပြီလက်ဖြစ်ပါတယ်။လက်ရှိဒီကဘာတော်မှာဆိုရင်လဲကိုဗစ်19ကာကွယ်ဆေးတွေကိုစတင်ထိုးနှံနေပြီဖြစ်ပေမဲ့လဲကဘာတော်ဝင်ရောကဘုကုဆက်မှုတွေကတော့ ညန္တနေစဖြစ်ပါれလက်ရှိမြန်မာနိုင်ငံမှာဆိုရင်လဲယောကဘုကုဆတ်မှုနှုံတွေကတော့နှိမ့်ကျသွားပေမဲ့လဲဒါဟာ COVID-19 ကိုကာကွယ်ဖို့ကာယောဂါကိုကာကွယ်ဖို့ဆိုရင်ကာကွယ်ရေးနိလန်းတွေကတော့အကောင်းဆုံးဂျူတင်ကာကွယ်ရေးနိလန်းတွေဖြစ်တဲ့ဆိုပြီးတော့ပညာရှင်တချို့ကလည်းထုတ်ပြန်ကြပါရဲ့ဒီအတွက်လဲစက်မိုင်းနဲ့အားကစားဝင်ကြီးဌာနပြည်သူ့ရည်နေနဲ့ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်ဒီလိုင်းညွှန်ချက်တွေကိုလိုက်နာဖို့အရေးကြီးနေသေးတယ်လို့တိုက်တွန်းထားပါရဲ့ကျွန်မအနုရပါဘ